可以上来。当血压过在公路公路老多嘛，我喏 ，already was at the end。哎呦，然后路走的路买的呀，都也一两呀，送的路泥巴撇多哎，我喏，走路就那个路走的有先头的家哎，我呀。啊，没回家嘛的，屋不的的，输压来不喏，就像鞋的吧，不喏，路啥西边，牙西吧，都得来看嘛。路内部现在都得来看嘛，都是样木的，八表来不喏。阿妹妹，那些白马的，都是样木的呀，心里都麻烦。都路就那个，路走得苦得咩，就不啥西边不喏，都话心里都没。就会内件个的，心里都麻烦，都路过来，就那屋。就快你的就快你的我 Lost again Present 大的样Redemption 你要你连啥都好吗他把我路边的眼 Redemption 说红衣屋的话里那里能想到这天里多少钱呢看不到吗我 HDR 看见了吧 Display 嘛 HDR 啊给我的套 OK Good Yes, by graphic 里面就咋家伙哦那你看你的你的你嘛去给到你不耐就得住现在都家里去但是的 Abigail 就要对我们不能等到你要么要么要没的对吧的啊他起码来下你不能就是看最多钱我一年嘛要加大我的加给你就能看哪么要没哪有够对我都没的加你有多少收来不能那里面我谁有的上来了你给我要来的要啊他也哎呀这样子来的把对给你不能那我先把那些困难物加一点，你要推给的。哎，你嘛看那多难路呀，伊不喏，面对好没有伊不喏，说别看那亚达的，伊亚那不那么干嘛事伊不喏，哎，你嘛看那得票难路呀，伊不呀，都是要配配礼物喏，都是要配礼物。嘛难路么亚都就那学习难么亚不喏。到小谷可以脱了啦，没那样的天的比，哎呦，那你要么拿毛药没？大碗，今天要吃大碗，不用说话了呢。阿龙妹，别先累的嘛那样的，他妈的，那不要玩水回家吧，我们结束，伢一点嘛，搞困难的，哎。OK， 别的咯，明天五点好了，你就那白天吃别的呀，那你吃别没？好的，多阿路，多给你的包的包哇，阿路是。他说你不毛那么那么的，那就有三年没得的几几遍，哪里吃便宜？他说你练了，太有口味的，哎，你练哪边？太有口味了，卤的要，就那把那些配料都要我弄，等下季节变偏你也不偏，好难练嘛。你要么看那哪家没就那位。在哪里？他里里来吧，来个。Get that fire lit quick. Miss Jones. 比你们家每家不喏？起码少你一个老人家吃家的 ，Mr. Ferguson 一。起码啥一不喏？家里面还一个老人吃来的，这比得多比的。哦对。你们老人家么稀得不喏？啊，得多啦，姑娘就弄得来一个。你看么稀么家的，一个老人家，多老人家不喏？老子有女腿养人，你得你的。从那买个股，起码金条股啊，六条一波喏。阿达那阿嘎喽。就，那比较看那多几几家波的。好嘛，学姐子啊，你们是有波喏。Listen， 哪趟家的 ？Listen to me, Ollie, for a moment。够龙，看那哪趟家波喏 ？Now we've had， 苦的阿路。A bad couple of days。到所以你也得叫撇开 BB 波喏，无奈家嘛。I loved Davey。为了弄 ITV 的啊，但有人喜欢挂的，变天你的。Sean， Matt， Sean 的 Matt 的。
ကိုလည်းပျောက်နေကြရေပေါ့နော်ဘာမှလည်းတော့ငါ့လည်းမသိဘူးကေ But we lost some folks ဒီတချို့ပျောက်ဆုံးကုန်ပြီဟောအဖွဲတွေရပေါ့နော် throw myself in the ground in their stead I do it gladly တကယ်လို့အားတက်နေရင်ပြီးရောပေါ့နော်သူကေခွင့်ရမယ်ဆိုလို့ရှိရင်ငါလုံမှာပဲတဲ့အမေကန်ဆိုးစွာနေပေါ့နော်အခုငါ့ကိုအစားစာကြီးပြက်လက်နေပြီဆိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာလုံခြုံကြပါရဲ့တဲ့သူတို့ရဲ့စားစာကြီးကိုငါတို့သွားရှာလိုက်အောင်ပဲပေါ့နော်ဒါတော့မုန်တိုင်းကြားရင်မှဘာမှငါ့ကိုနောက်ကိုမလိုက်လာတော့ပါဘူးတဲ့ Well we're going to be we're going to be long gone လိုက်လာရင်တော့တိုင်ပတ်မှာပေါ့တဲ့ဒီထက်ဆိုးရဲ့အချိန်ကြီးအောင်မှကျော်ဖြတ်ခဲ့ပြီပေါ့နော် Mr. Bryson နဲ့ Mr. Grandshaw တဲ့ဒီနေရာကိုစခန်းလေးတစ်ခုအဖြစ်ယာယီပြောင်းလဲလိုက်ပေါ့နော်ဒီနေရာမှာတရက်နှစ်ရက်တော့နေရအောင်ပဲတဲ့ခင်ဗျားတို့ရေကုန်ပေါ့နော် Get yourselves ဘေးထွေးရောက်လာနေကြရတဲ့ဒီနေရာကြီးကရမ်းအေးနေပေါ့တမ်းမှာချန့်ခိုင်ကြပါပေါ့နော်သူတကွာစီးလုံးကြပါလေအော်ဒီနေရာမှာတော့ဘူးမသိမသိစရာဘူးပေါ့နော်အာသာသာသွားမယ်တဲ့ We ain't run into them yet soကြည့်တော့လည်းမရဘူးပေါ့နော်။သူကတောင်ကုန်းအောက်ကိုဆင်းတော့မှလားတဲ့ဟုတ်ကဲ့တဲ့။ကျွန်တော်မေးဖို့အချိန်မရှိဘူးပေါ့နော်ငါမှာ။အဲ့နေရာကိုဘလို့သွားကြမလဲ။ချေချင်းလည်းသွားလို့မရဘူးပေါ့နော်။မင်းနေလိုချင်တယ်မှလားတဲ့။မစ္စတာစမစ်ရေးတဲ့။အော်မင်းခေါ်လာတာ။ Okay.ခဏလေးပါပဲခဏလေးပါမိဟိန်လေးကိုရလာပြီမောင်တော့တော်တော်မောင်နေတကယ်ပြောရအဲအော်ရလားဟုတ်ရမဟုတ်ဟာတာကားတယ်အခုကဘာဖြစ်ကြလဲဆိုတော့ဗျခဏလေးကျွန်တော် brightness ကိုရလောက်တော့မြင့်ကြည့်အောင်မယ်အဲတမျိုးလေးရောဖြစ်နေပေါ့နော်စိတ်ထဲမှာ HDR off ကြည့်အောင်ဘာပြောင်းလဲသွားမလဲတော့အဲ့ရှိရအောင်လင်းသွားလိမ့်မယ်ဗျာလား Okay လင်းသွားပြီနော်နောက်ဆိုရရင် HDI on တော့ဗျာကာလာရေးရရန်သူ့ရှာပြီးတော့ဒီနေ့မုံတိုင်းလေးမှာပိတ်မိနေကြတာပေါ့နော်အဲ့တော့သတ်သွားရင်လည်းဒုက္ခရောက်ကြအောင်မယ်ဆိုတော့အစာရည်စာရည်လည်းပြတ်လက်နေပြီအဲ့တော့ကျွန်တော်တို့တွေ့ရဲ့တဲလေးတစ်ခုမှခဏယာယီစကန်းချရေပေါ့နော်ချပြီးတော့ရှေ့မှာကျွန်တော်တို့လွတ်လိုက်တဲ့ကင်းနောက်သမားကြီးကိုလိုက်ရှာရမယ်အစာစာရည်လိုက်ရှာရမယ်လို့တော့တာဝန်ရအဲ့ဒါပဲကျွန်တော်တို့ကရာဇဝတ်သားတွေပေါ့နော်ရာဇဝတ်သားတွေဆိုရဲတော့ကြောင့်မလို့ရဲဒီလက်ကလေးထွက်ပြေးနေရရေပေါ့ဗျာအဲ့ပြင်းသွားရင်းနဲ့ဒီအင်းတောင်ပေါ်ရောက်လာကြပေါ့တော့ဆိုလင်းသွားပြီဗျာဖြစ်ပြီ HD ကထုတ်သွားမှရမှာဘာမှဟိုးမမြင်ရဘူးလုံးဝမုံဝါနေရပဲဟိုလာကြီးရောက်မှမြူကိုင်းနေဖုန်းရှိမှာတရားစင်းရှိရဲ့တဲ့မင်းတတိထောင်းတယ်ဟိုကျွန်တော်သူသွားရဲ့မြင်းချေရနောက်ပဲလိုက်ရုံပဲကျွန်တော်ရှော့မရှိဘူးဟောဒီတရားကိုပြောရလားအကြီးကြီးကွာတယောက်မဟုတ်ပါဘူး900လောက်တော့မှပြုံသွားလို့ရတယ်ရေးဒီနော်မီးရုံလူနဲ့ကွယ်ထားမှာအဘေးနာ ው လားတဲ့မင်းနဲ့လမ်းမပြောင်းချင်ဘူးမို့နော်ဒီဗီဒီယိုကျွန်တော်ဆုံးရှုံးလိုက်ရစိတ်မကောင်းစရဲဗျာတဲ့ဟုတ်တယ်အာသာရေးတဲ့သူထက်ငါ့ကိုတခြားလူပြီးတော့ဆောင်းရှောင်းမခံနိုင်တော့ဘူးပေါ့နော်။အောက်ရဲ့ဖွဲ့သားကြီးကိုနှွေးထွေးအောင်လို့အစာဝါးလေးအောင်လို့ငါတောက်ရှောင်းမှရမယ်တဲ့။ ਉਹ ပိကရဲဆုံတော့တီးပေါ့နော်။ကျွန်တော်တို့နောက်ကိုလိုက်တာတာ။ဒီနေရာကမတွေ့တော့ပါဘူးတဲ့။အဲ့တော့ဒီနေရာမှာခဏတော့အခြေချရမယ်တဲ့။ပြီးလို့ရှိရင်တရက်နှစ်ရက်နေတော့ထွက်သွားကြမယ်ပေါ့နော်။ခုတော့ဒီမုန်တိုင်းကြားထဲမှာဘလို့မှရုံးကန်လို့မရဘူးပေါ့ဗျာ။ကျွန်တော်တို့ရှာမှာအမိုးကာတစ်ခုပဲတဲ့။ဟာ။Oh Manny, what is a trap? So. အဲ့တော့ဘလဝါသားမျိုးမှာဖြစ်ခဲ့ရဲ့ကိစ္စပါဗောနော်။ထောင်ချောက်စင်ခံရည်လို့ခင်ဗျားထင်လားတဲ့။ဒူရီအများကြီးတွေကွာတဲ့။သူငါးဦးလာမှာကိုကြိုတိနေရဲ့ဗောနော်။အမှစေးပေါ်မှာကျွန်တော်တို့ပတ်စံနေအများကြီးကြံခဲ့ရဲ့တဲ့။အများကြီးကြံခဲ့ရဲ့ဗျာတဲ့ကျွန်တော်တို့သွားတာဟိုပတ်စံနေဗောနော်။ကျွန်တော်တို့လာမှာကိုသူကြိုတိနေရဲ့ဆိုလိုချင်တာကအပြင်မှာရာသွေးမှုတစ်ခုဖြစ်ပြီးတော့ပတ်စံနေပါလာရေပေါ့နော်အဲပါလာရေပတ်စံနေကိုအနောက်ကနေပြီးတော့ဒေးရတိပြီးတော့လိုက်လာရေပေါ့မျိုးပလိပလိတွေပေါ့စုံတော့တွေရအဲ့လိုနဲ့ပြင်းလွှိုင်းနေတဲ့ရောက်လာတာဖြစ်ရဘူးလေ I get it gentlemen
ကြီးမင်းတို့တဲ့ဘာတွေ့လဲဗောနော်အမောမတွေ့ဘူးတဲ့အရှိမစိုက်ကင်းလေးတစ်ခုတော့တွေ့ရဗောနော်အဲမှာဘယ်သူရှိသေးလဲတဲ့ရှိသေးတဲ့အဲ့နေရာကြီးကအတင်းရောင်ဝင်နေစူညံနေရာရဲ့ဗောနော်လူတော့ရှိသေးတဲ့အဲ့မှာပါတီကွက်ချင်းမရင်လားမသိဘူးတဲ့ဒါဆိုသွားကြည့်ရမယ်လေးတဲ့ကျွန်တော်တော့လိုက်ခဲ့တဲ့ဒေဗီရောတဲ့ဒေဗီရောသုံးသွားပြီကွာတဲ့စိတ်မကောင်းစပဲဗျာတဲ့ဒေဗီကတကယ်တော်တဲ့တိုက်ခိုက်တယ်မှတရားပေါ့နော်သူကကွယ်တော်နွားရယ်ဆိုတာကျွန်တော်တို့မယုံနိုင်စရာပဲမခနဲ့ရှောင်းတွေ့လားတဲ့မတွေ့ဘူးတဲ့နော်မခနဲ့ရှောင်းလို့ခေါ်တဲ့ကောင်လေးတစ်ယောက်ကပျောက်နေပေါ့နော်ဒေဗီကကကတေသွားရယ်ဖိုးကြီးမိုက်ကမင်းကိုပြန်တွေ့ရတာကဝမ်းတိုက်ကွာတဲ့ညောတွေ့ပြီလားတဲ့အုံတိုင်းနေရာရန်ထန်နေရာတဲ့လုံးဝမမြင်အောင်ပေါ့နော်မင်းအောင်လို့ပြောတယ်ကွာတဲ့ကျွန်းအစင်ပြေမှာပါတဲ့ကောင်လေးကသူပြောမလဲတန်မာချက်ခိုင်တဲ့ကောင်လေးပေါ့နော်ဒါဆိုရင်ငါလည်းမက်နက်ရှန်နဲ့ဆိုရဲမက်နက်ရှန်ဆိုရဲကောင်လေးနှစ်ယောက်လည်းအစင်ပြေပါစေလို့မျှော်လင့်နေကွာတဲ့လူဝေကွဲကုန်냐ကွဲကုန်ကြရဗျာပြောရရင်တော့အနောက်မှာစုံတော့တရားကြီးလိုက်ဖမ်းနေရဆိုပြင်းလွှိုင်းပေါ့နော်တချို့သူတွေလည်းကွဲကုန်ပြီတို့လူတွေကလည်းမုံတိုင်းကြရဲမှာနဲ့ဖျားနာပြီးတေးကုန်ပြီဗျာအစာရည်စားကလည်းမရှိတော့ဘူးအဲတော့ချမ်းကလည်းချမ်းနေရပေါ့နော်นานๆๆๆกูก็งาสกาตั้วเปียวเลยใหญ่ขนาดนี้ไอ้แกทําไมเปียวอ่ะแม้นนะเปียอ่ะเดมิสเตอร์มอร์แกนเอ้ยเดไอ้เมียนาวงาเปลี่ยนตุ้ยได้มั้ยลูกบ่เนาะวันเหมี่ยววันตาโหไม่ทินมีอูเดဒါမဲ့ငါတွေ့တာအမှန်နေတယ်အရှိရစိုက်ခင်းတယ်မှာတကယ်စိုက်ခင်းတခုတွေ့ရပေါ့နော်အထက်မှာလေလူဝေနေတယ်ဒီဟာငါ့ကိုမီးရေထုံးညီပြီးရောပေါ့နော်စာကျွေးမုတ်ဘယ်လိုပြောမလဲသမင်းကျွေးဖို့စောင့်နေအောင်ဖြစ်နိုင်နေတယ်ဒါမဲ့ငါ့ကိုတင်မကောက်ဘူးတဲ့စကမ်းမှာလေလူအများကြီးကြံခဲ့ရေဆိုတော့အကုန်လုံးတို့လုံတော့တဲ့ရိတ်ခါရမှဖြစ်မယ်ပေါ့နော်အဲ့စိုက်ခင်းထဲမှာကဲလူကြီးမင်းတို့ရေးတယ်အရှိမကျွန်တော်ပြောတဲ့စိုက်ခင်းရောက်ပြီပေါ့နော်အမခဏရကြမယ်ညမင်းတို့မီးရင်နေညှိလိုက်တဲ့မီးရင်နေမြင်သွားလို့ရှိရင်အောက်ရှိကတိသွားမယ်ပေါ့နော်ဒီမှာစိုက်ခင်းလေးတစ်ခုရှိရဲအဲ့မှာမီးရေလဲချုံထားရဲကျွန်တော်ဘယ်လိုပြောမလဲအတန်နေလဲစူညံနေရဲပေါ့နော်အဲ့နေရာမှာကျွန်တော်တို့အပွဲတွေစားဖို့ဖိတ်ခါလေးများရနိုင်မလားပေါ့ဗျာဒါပါရှုပြမယ်အဖေဘက်အောက်ကတဲ့ပြနေတဲ့အဲ့အသေးပုံလေးကတွေးပေါ့နော်โอเคပြန်နေနေရလားတော့နေနေရေအေးပိုဘိုက်စားနေရဟုတ်ဒီရှေ့မှာခဏမြင်းနေရလိုက်တယ်အဲ့တော့ပြန်ပြောရရင်တော့မုံတောင်းရောင်နေဆေးသွားပြီဒီမှာမြင်းနေခဏခြိခဲ့မယ်ပေါ့နော်မိရင်နေတဲ့နှိမ့်လိုက်ပြီဟဲ့တိတ်လေ what the fuck မိရင်ပြန်ထုတ်လိုက်တယ်အော်အောက်ရောက်လာပြီဆိုတော့မသိတာတော့ကျွန်တော်တို့မီးရိတ်ငိမ့်လာရည်တဲ့ငါတို့ခိုးကောင်းနေမြင်သွားမယ်တဲ့သူချောက်မီးရိတ်အကင်ပြီးရှေ့ဆုံးကသွားခဏနေကျွန်တော်မြင်းကိုဒီမှာခဏခြိခဲ့မယ်မြင်းလေးကအကွက်လေးဗျာနွားကွက်လေးဒီမြင်းကိုမှခဏခြိခဲ့မယ်ကဲပါတီပွဲချင်းပါနေတယ်ထင်တယ်ထဲမှာမင်းတို့နှစ်ယောက်ခဏပုန်းနေပေါ့နော်ငါအဖိုးကြီးတယောက်တည်းဝင်သွားလို့ရှိရင်တော့ဒီကောင်းလေးကိုကြီးနိုင်လောက်တယ်မင်းတို့နှစ်ယောက်မြင်သွားရင်တော့လမ်းဖြန့်ပြီးတော့အန်ဒီရေးပေးလိုက်မယ်ပေါ့နော်เออซานะยิกขาลีเมียได้နိုင်မလားဘာဗောဗျာအဲ့လိုတနာကြပါခင်ဗျာဘာညာတော့ပြောကြည့်ရုံးမယ်ဗောဗျာမင်းတို့နှစ်ယောက်ခဏပုံနေတယ်အတားရောက်ဒါလီကွာတဲ့အော်ကျွန်တော်ဒီထဲဝင်ပေါ်အောင်ပါတော်စေတော်ကြီးပုံစပ်ပတ်စပ်ပေါ့ဒီကောင်းนี่မမြင်အောင်ပုံနေတယ်ရပြီရပြီโอเคဒီဘေးတယောက်တည်းဗောနော်နည်းနည်းပါစကားတော့ပြောကြည့်မယ်ဗောဗျာအလိုရဲဒီလူတွေတော်တော်နေတယ်အဖြစ်မှလူတယောက်ရောက်နေတယ်အရှင်တို့တဲ့ထွက်တာအလိုရဲမိတ်ဆွေတဲ့ခင်ဗျားဘာလို့ကျွန်တော်လဲတဲ့ကျွန်တော်မနောက်ရှက်ချင်ပါဘူးကွာတဲ့ဒါမဲ့ငါမိတ်ဆွေတွေနဲ့ငါနဲ့ပေါ့နော်လမ်းပြောက်လာတာတဲ့ဒီမှာဒုက္ခရောက်နေရမုံတိုင်းကြရမှာပေါ့နော်တိုင်နေပတ်နေကြရဲတဲ့အဲ့တော့ဒီမင်းတို့တဲ့ခင်ဗျားကိုကျွန်တော်မခုညီနိုင်ဘူးတဲ့ဟာယောခဲနေ What the fuck အာဒါရေးတယ်အာဒါငေါ့တိုင်ပတ်ပြီးတယ်အဲ့ဒါဒီမှာတဲထဲမှာအကြောင်းတောင်းတွေ့ရေးတယ်အာဒါရေးတယ်တဲထဲမှာအကြောင်းတောင်းတွေ့ရေးတယ်ဒီကောင်းနေလူကောင်းနေမဟုတ်ဘူးပေါ့နော်
ဒါဆိုဒက်ဒုက္ခရောက်ပြီးဟောသူ့ကိုတရားစောက်ကြည့်မှဖြစ်မယ်လေဟိုခင်ဗျာတွားလိုက်တော့တဲ့ခဏနေဟိုမှာအလောင်းတလောင်းတွေ့ရဆိုဒီဘဲရလူစိုးတွေဗျာနင် Now friend ဟာအများကြီးမတောင်းဆိုပါဘူးကွာတဲ့ဟုတ်ပါတယ်ငါတို့ဒုက္ခရောက်နေလို့ပါတဲ့နင်စားစရာလေးပေးသနာပါဗောနော်ဟိုကြီးကျွန်တော်ခင်ဗျားကိုမယုံဘူးတဲ့ဒါဆန်ဒါဆန်နေဘာလို့မလဲမသိဘူး Oh fuck sorry shit ဘင်းတော့ကအဲဟတ်ရှော့တွေထိနေပြီဒါနောက်တော့မရဘူးတော်ရီဟိုကောင်ကနမောင်းဖြုတ်တော့မလို့အနာကဆန်းဆုံးပြုတ်ဒါတေးပြီငါကွန်ပျူတာကြီးနဲ့ကတ်ချော့ပြအောင်အတပတ်ဘေးမှာဟောင်းကမရရဲ့ဂျိုင်းဟောင်းကမရရဲ့ဂျိုင်းနော်ဘရိုเนี่ยงอเอซี่ตองเนี่ยเอซี่เอซี่มาเปียวฉันเอาดูดูกองตูกองคือโชว์เนี่ยบ่มาไม่ถูกป่าวกองนี่อ่ะดิดูซูดิบ่เนาะเปียวไห้เนาะเอ๊ะ What the fuck เปียวไห้เนาะดิกองนี่เนี่ยดีเนี่ยโหด่าตึ้งน่ะล่ะเปียล่ะเนี่ยตามจับดิบ่อะจ้องล่ะมีไอ้ไม่ชื่ออูมีไอ้เปลี่ยนทุบต้องไม่เอามีเมียมาจั่นเก๋แค่มาอลองตลองชื่อเก๋บ่เนาะอ่าดาเด้ไม่ตองเลยกว่าเด้งาตักกูเก๋ไล่ดาเว้ยเด้ลงอ่ะฮัชช็อตอีปิชายเก๋บ่เนาะกองนี่ออออออเดรสซีสตรีสกูลาดาบ่เอ้ยพ่ออย่าละไม่ตีบ่เนาะไอ้เนี่ยวินชาจักเม้เด้ที่อ่ะเดตมาอยู่ตะกองนี่กระเหมี้ยไตปิ้วบ่เนาะที่มาวินปิ้วเปียววิชิมวยลงเนี่ยทีนี้เด้ดีกองนี่เด้จนเอาหลูเว้ยบ่เนาะน้องตองปูซูเดียวเม้เนมาตะเกปาร์ตี้ป่วยลงเนี่ยเว้ยทีเนี่ยเอาชุบทวยกုံอยู่บ่เนาะเมนตะไหนเนี่ยปิสิอกုံอยู่เว้ยต้าเสียยเซวาดิบ่เนาะวิสกี้ดิกုံลงอเยจี้ปิสิอกုံลงไอ้แท้กูสั่นหลอกแท้เกยขนาดขนาดขนาดเนี่ยบ่ရှိเกยอันซวยเด้มาอันซวยเด้มาก็เราพวกซีตบูရှိมั้ยบ่เนาะโอเคตาเลีย2ปูด้วยมั้ยอันซวยเปลี่ยนไปมั้ยThere's a big price on Colmo Driscoll's head. Nearly as big as the one on yours. Oh, Driscoll look at a phwe ga bo no. Kuna kuna kaung ni ya chano tap lai. Ba pit da. Twei ne ni bi shit. Paisa ne bi. Paisa bi. Chano paisa ne bi bya de. Ao aku takhu sa tin ne de. Da ma da ngao myin si bi yo sakhan un bian mo in a dong taw mwe bo no. Ba de ma. Aku na chano yu lai de si tu bu bo no.อ่าเราเป้ฮู้ตะคู่ซ่าท่าไล่มั้ยกูชื่ออ่ะตะคู่ซ่าไล่ทีนี้บ่ผิดดิไบค์ก็บ่ผิดดิ Place is dry Warm ทีนี้อ่ะ6ตุ้ยพี่แล้วนุ้ยท้วยเนี่ยมั้ยบ่เนาะ Warm We could maybe move the women and Jack มั้ยคลีนี่เด้บ่เนาะโหคลีนี่แจ็คกูเอาเราดีโอคอลไลน์ก้าวมาละดิโอเคดาแม้ล้อเสยสแกนอยังเปลี่ยนติดเน่บ่เนาะบ่ห่องดูกวยตั่วมั้ยดิไอ้ช็อตแลนเนี่ยดิเว้ยอ๋อซาวนี่ซาวนี่อยู่เนี่ยไอ้ยะเค้นี่มามาล่ะเปียล่ะเอ๊ะนี่ดูๆจนเราได้มาไอ้แท้โหสั่นหลอกดิอกแค่เกียมาซะอะมีนี่ตั้วขอลาออกมั้ยกว่าเด้มิย่าไอ้อกมาเกบ่เนาะมาแอนซวยตะคู่ตุ้ยพี่ไหนเนี่ยอกเตเกกว่าเด้อะเพียงมางาวซาวนี่มั้ยบ่เนาะอะวิสกี้ป่ะล่ะเอาหมดดาเซฟบุยเปียอะนี่อ่ะเซฟบุลิအားလုံးပဲ reaction လေးမနေ့ရက်လေးလက်မလေးအသေးလေးနှိပ်ပြီးတော့ wine share ပေးကြပါအောင်ကျေးဇူးအများကြီးတင်ပါရဲ့ခရီးထောက်မြန်ပြည့်တော်အောင်ကူညီပေးကြပါအောင်ပုတ်ဝီးချမယ်ကွာနောက်ပါနဲ့ခဏကျွန်တော်ဒိုင်နမိုက်ပစ္စည်းအကုန်တေသွားမှာဆိုတော့ကအိုင်ရှီယုံးလည်းမသိဘူးဒီဘက်ကောင်ပျောက်ပြီနော်ဒီမှာလည်းဘာမှမရှိဘူးအရှိတီးရေးတာအော်ဟွာဟွာအောက်ခိတ်ဒီအောက်ခိတ်ဒီအပါလိလေဖက်ပုံလေးဗျဟွန်းအင်းခုနတေတွားရဲ့အလောင်းအလောင်းပေါ့နော်လှဲထဲမှာတင်ထားရဲ့အလောင်းအလောင်းပိုင်ရှင်ရတဲ့မိမရှိရတဲ့ဒီမှာဒီမှာပေါ့နော်သူ့မိမနဲ့တင်နေမင်္ဂလာဆောင်ထားတာဒီလင်မယားနေတဲ့ဒီတိုက်ခင်းယူပေါ့နော်ဟိုကောင်းလေးဝင်စီးပြီးတော့ပျော်ဝဲရှင်ဝဲကြီးလုပ်ရင်အားခဲ့လိုက်မယ်ဒါဆိုသူ့မိမတနေရာမှာရှိအောင်ပဲဗျလာလောင်းကတလောင်းပဲတွေ့ရဆိုတော့ตั้วละมา
你阿咪哟，阿咪哟，阿个阿大爷的，这是家里下微微大不喏？我嘛十八级也有多下级的，阿妈那边是也细点的不喏？多下的。嘿，这几个我皮夹往皮呀哈，都。要约嘛？你啊，你得哈，那十八级呗。你明明的你有家人呢 ？OK， 他妈白白修那路，我们哎呦！哦，我刚在讲啥呢？没俺俺俺你有没打不来家的？没那边有俺出没的还有？啊，哇，没有，白骗你来的。你都叫那么空的家的？啊，空来你来的？没有，我不空的。看哪，看哪，看哪，看哪。啊，大哥，把那干嘛的？把那干嘛的？不录，不录干了。哦，好的干了，你弄那个。没有，没有，我不空的，你不来，你不来。阿妈猫呢？阿妈猫呢？猫呢？你不来？不来。没有，没有，没有，把别的。没你哦，没过，没。没阿毛，没阿毛，倒霉我。我别见了，没嘛，没得东西。我来养，哭嘛，哭嘛，妈我来。别管了。哎，你搞啥呢？他当所谓我知道，打不来养不来的，你有没得内容呢？哭啊，没得内容嘛喏。哦，他妈牌那僵尸你连说，我这样都没养没。你都也不会他妈去掐他来说，我没养没不喏。我带下丢，他不来，就那多件事又没丢过呢，都跑到地地塞坑拉死家里做，啥回事？哎，地上有，没弄死呀，空安全是我爸妈的。他家破屋呢，西北的，一年也不呢，那我当白个 mining camp 几码的，哎，干好嘛西北也不呢，我们地下的。哎呀，去喏！你弄我巴拉弄你啊，你的，巴拉弟弟要抢你啊，你不喏？然后一他又怎么样逮捕江西的啊的？都也一他那又红桃你啊不喏？然后今天不没地方玩的。Well, I would say it looks like you have this, Arthur. Do what you want with him. 阿来吧，哇的，没得保逮捕不喏？没得保险，但是打不来，六千啊都不来了的，俺要抓回去，被人逮起的。哎，骗你去那么地方的？你讲阿妹在那表啊表不咯？都是呀，都是呀，噶咯。买那边好嘛事业，都多个石头，怎么样逮捕？保哪条呢？他们家就那他们名字也话不咯？就那阿妹发脾气多话没的，就那受批发的。那边也没大路呀？哎，没，抓我啊抓！抓，我看阿妹这些也保不了的呢，一路。没得人啊，等他加多少 ？OK， 我头还加多少？给骗的，保单骗的。哎呦，就那他妈没那高东西也不弄，十八级这边啊，爸妈那边是有。老，那老雷亚塞表一路那边有，没那高东西。一眼骂断了。这股一的，这一的，这一的，赢多少比？啊，你的妈咪说那新年不喏，吹米的，吹米的，下边，来了，关门了，来了，他米了，我们地包过啊，看那新阿姐了我们，把那狗都吞下来，哎，好的，怎么样啊？起码亏啊，啊，大一口我们了，大米口我们了多，哦，大一大一，大一 OK， 给大一，打，抓呗。那个狗是野面，体面慢慢慢地也撇到撇不开呢。你来可以来。你跑路都比来得的快的。没打不来我，没打不来我老婆喏。都叫那小他们那些老多包皮的。哎呦没，后来面啊没来的啊的，哎面的没等他的呢我喏。硬好是假给的，
哎，他妈我们听见的，麦克没把弄掉的，哎，拍片的。你看，奥克打完你嘛不弄，不就对个来举报呢？搞完你的腰的，没嘛子腰的。都奥比斯哥碰下片没的，后来我们给都对下举报呢。哎呀，哎呀 ，what the fuck？妈，我喏，阿妈，他们家生病嘛，娃的。你妈，我都不要么的，他们家就那娃么，六宝不喏，生病多了没的，来开的。那我今年的面皮匠没的，面脱匠也不喏，皮匠摔的不是。啊，不光我，都我都，都我都就那提，哎妈，啥看家伙往边皮多啊？我东哎，东边个弟弟要小哪家哎的，他妈要家伙来拍哪一部喏？他妈要家的。哎，是的，他们家户生皮巴皮的，龙江哪一部喏？今年毛生的都没压到乌的，这老年来开不喏？打开哦。阿大爷的，要米烟酒单。生皮多麻烦的，这老外留多的吧别的，咱们湖南搞的留没收乌的。哎呦，这老年来开生皮麻烦的，你表妹是留在咱留多的不？哎，是的，他们家那边不留好的。Adler. Adler, who called him? Sadie Adler. Sadie Adler, who called him? Mrs. Mrs. Sadie Adler, what? Who did? He was my husband. What? Just my job, what? Who naga? Dad, naga, don't want one. Ha, who naga? Just my job, what? Job, what? I'm not doing. Just my job, what? Who called him? Just my job, Dad, my poor dad. My mom, what? Just my job, get out of here, what? Second, what? Hey.我拉你拉你喂的，你连么都有喏，咱手边拉天天的，哎呦哎呦，咱手边拉喂的，今天不都来我喏？对嘛，哎呀妹，每个里都追个爷的。Colm O'Driscoll and his scum, they beat us to it. Colm O'Driscoll 也特别有喏，都得明年过，咱那下多的爷的，哎呦，都要家里送哪位做，好都给哪里点不喏？都表了哦，这汤我他妈打的打的给都表完呗。酷，谁开的？压给不？喏，上礼拜就打给的。哎呦，提前半天哦，谁开的？龙江的没的。Mrs. Adler 说的，他哪子样表都没压不？喏，都说嘛离我边，到时来都酷背来包的。Mrs. Adler 的都那来多不？喏，他们家身边把的没的，没龙江多把呗。我讲你乖的，好多雷神讲你老的，你有得咪不说嘛？撇多阿姨不喏？俺们哎呀，俺们哎呀的呀，都也是皮的，俺们哪点的衣服喏 ？Mr. Morgan， we put you in the game。现在来开不喏？看被没的。Mr. Bell， you're with the fellows。咋被的？现在后边个路边的多阿姨来不喏？啊大家，看一下乖的，俺家后边，俺母他妈被那多阿姨没看来的，然后没丢不喏？然后就叫。哦，小不巧了。哎呀，来东阳西边走，看到哎来点不？阿龙妹，他家碗里要一些哩，都话嘛不喏，对吧？那里在伊里走，他家多少比较凉快。He ain't been seen in days. 都没变啊，在地家里不喏。Andy smart. 多大妈的，你还高呢 ？Hello, Arthur. 阿大伊的。Abigail. Abigail. Arthur.阿达的 ，How you doing？ 你不录来不拿钱呢 ？Just fine, Abigail。你别把 Abigail 阿的 ，You 没有的。I need you to。他妈信我，故意当紧的，他妈谁叫我们高毛不拿？故意当完。He's got himself caught into a scrape again. He ain't been seen in two. 他妈要家叫你啊，那也是鱼的，那也叫你鱼的，没有家身边嘛吧的。阿苏罗杰那个，对哇，我都那搞么喏，但没嘞，但路马脚的嘞，我都怕没比过喏，你莫人家也都那嘛吧的。Yes, Javier, will you ride out with us? Javier 的，没阿达那不喏，都你是说比较穷，来下几把啦的。Now, 你那个第十开嘛不喏，但嘛都表么嘞？啊，偏了从都没要说，阿嘞第。你看那些不喏，小家穷，谁不那比也漂亮，那也是比着，没弄多下来帮我的。Thank you。你是怎么还行的 ？This way。你来没？就那闹钟对了不喏，穷啊，地没干，熬过三段的的。哎，都熬没干，熬过大家嘛不的。我苗块一家股，屋里有，你是一撮多一天的的。
မိုးလင်းသွားပြီတော့ဗာဒီရပြန်လင်းလာပြီဒီကောင်အဲ့လိုရှောက်ထွက်နေရဒါပထမဆုံးချိန်မဟုတ်တော့ဘူးဗောနော်ပြန်လင်းလာပြီအဲ့တော့ကျွန်တော်တို့ FPG ဆိုပဲကောင်မလေးရဲ့ယောက်ျားဗောနော်ယွန်းပျောက်နေရနှစ်ရက်ရှိပြီမောင်တိုင်းထဲမှာကျွန်တော်လိုက်ရှာပေးရမယ်သူ့မိမတော်တော့စိတ်ပူနေပြီအစ်စာရလေရန်ဖြစ်ဖြစ်ပြတာရမ်းမြန်နေ Hey I see some smoke ရှေ့မှာမိခိုးကြီးတွေ့ရေအစကြည့်မယ်ပေါ့နော်အော်ဒီစကောဖွဲရကောင်နေလဲဖြစ်နေရုံပဲအော်ဒီဒီမှာဒီမှာတယောက်မီးဖို့တော့တယောက်တော့မီးပုံဖို့တော့ရေပေါ့နော်ခုနလေးဖြတ်သွားတယ်နေတဲ့အဲ့မကြသေးဘူးပေါ့နော်ပြဟိုလဲဟိုထွက်သွားရေဒီကောင်မိုက်လိုက်တာခြေရခဏတော့လိုက်လာဒီမှာမြကန်းနောက်ပေါ့နော်ခြေရကြီးတဲ့ဥတီသွားတယ်တဲ့အဲ့တော့ကြည့်ချင်တာလောက်ရှိရဲ့ကျရင်းမောဆင်းသွားတယ်ဒီကိုကြည့်လိုက်တယ်ပေါ့နော်ခုနလေးမှာမိဘုံဖို့သွားတာတဲ့ပြီးတော့ခြေရရဲ့ဟိုဘက်ကိုဥတီသွားရေပေါ့နော်အနည်းဆုံးတော့တနားညနေလောက်ကြာပြီရေဒီစခန်းကနေပြီးတော့သူတယောက်ထွက်သွားတာပေါ့နော်ဟုတ်တယ်ဆိုမိဘုံကြည့်ချင်းအပြင်ခင်းကလည်းကုံတော့မယ်ဆိုတော့ခြေရရဲ့ဒီဘက်ကိုဥတီသွားရေအာသာကြီးတဲ့ငါလာမယ်ငါလာမယ်ဒီမှာခြေရည်ထပ်မြင်ပြီးတယ်အဲ့ဒါဂျွန်ထင်လားဗောနော်ဂျွန်လို့ထင်လားခင်ဗျားစဉ်းစားကြည့်လေတဲ့ဒါမြင်းခြေရဆိုတော့တေချာရေဗောနော်ဘာလို့မဆိုဖြစ်နိုင်နေတဲ့မြင်းခြေရနောက်ကိုလိုက်ရင်တော့မြင်းပိုင်ရှင်ကိုတွေ့မှာပဲဗောနော်အဗီယာတဲ့မင်းလည်းတေဟိုမှာရှိနေခဲ့ရပြီတေဟိုမှာဘာဖြစ်သွားခဲ့လဲဗောနော်ကျွန်တော်ပတ်စံနေအများကြီးရလာဗျာတဲ့အားလုံးအဆင်ပြေနေပြီတဲ့ဟိုဘောင်းဒီဟန်နာကြီးလိုက်လာတာတဲ့ဟုတ်တယ်မလားတဲ့မဟုတ်ဘူးတဲ့ပင်ကန်နဲ့စုံတော့တည်တဲ့တနတ်တင်နေသူကျွန်တော်တို့လိုက်ပြတယ်ပေါ့နော်ကျွန်တော်တို့လည်းပြေးပြီးပြေးရပြေးပြီးတော့စေပေါ်မှာပတ်စံနေထားခဲ့မိလိုက်တယ်တဲ့နင်းနင်းပြေးတဲ့ဒီမှာခြေလက်နေစိတ်သွားရေပေါ့နော်ကတ်ကာတဲ့မြို့သမီးတယောက်ကိုအောင်မှာတက်ခဲလိုက်တယ်ပေါ့နော်လို့ပြောမလဲအခြေအနေကရမ်းရှုပ်ထွေးသွားပြီးတော့အဲ့အနောက်ကစုံတော့တရလိုက်တနက်နေ့ပြစ်နေတဲ့အချိန်မှာပေါ့နော် dash ကမိမတယောက်ကိုအောင်မှသူတက်မိသွားတယ်တဲ့ Davey got shot Davey လည်းတနက်ပြစ်ခံလိုက်ရတယ်တဲ့ Magnet ဂျွန်လည်းတီထိသွားရေပေါ့နော်ဂျွန်တိရောက်မသိဘူးပေါ့နော်အော်ခုနကကျွန်တော်တို့ဗာလေ Davey ဆိုရခုနပထမဆုံးတိသွားရေသူကဖပြေးလိုက်နေကြီးထိသွားတာဗျအဲ့ဒါကြောင့်မုန်တိုင်းထဲမှာဖျားပြီးတိသွားဟုတ်တိုင်းရောတဖြည်းဖြည်းထန်လာပြီကွာတဲ့ကျွန်တော်တို့မြန်မာသွားရင်ခြေရည်ပျောက်သွားလိမ့်မယ်ပေါ့နော်ဘာဖြစ်လဲမုန်တိုင်းထန်လာတော့နှင်းနေပါလာရင်ဗျာနှင်းမုန်နှင်းမုန်ပါလာရင်ခြေရည်ဘုံဖုံးသွားလိမ့်မယ်ဟိုယူတော်တော်ယူတိုက်နေရပဲတရားရှင်းတော့တိုက်เสียလို့လို့လားပိုင်းရအခုမှစတာအခုမှကျွန်တော် open world တော့မဖြစ်သေးဘူး open world game ဒါပေမဲ့ open world မဖြစ်သေးဘူး intro ပေါ့ဒီမှာတတိထားပေါ့နော်လမ်းလျှောက်ချင်းနေတယ်လုကြနိုင်တယ်ပေါ့နော် come on boy တော်ပြီလုကြနေမှာရှင်အော်မြင်းနေတယ်တော်တော်ပြင်းမှန်းနေပြီဟုတ်တယ်တဲ့ဒီမှာနင်းနေတယ်အများကြီးပဲပေါ့နော်နင်းနေကြားရရနေပြီးတော့ရုံးကန်နေရတော့ဆိုမြင်းနေရပန်းကုန်ပြီးကြာတော့လာပါဗျာကျွန်တော်တို့ခြေရပျောက်သွားအောင်ပဲပေါ့နော်ဘုံနေအောင်နင်းနမ်းမလေးသိမ့်မတိုက်တော့ဘူးတော့တော့မှာကွာတိုက်ရလာစမ်းပါနဲ့တိုက်တကြိုင်မမခပြမြင်လားတဲ့အလောင်းအလောင်းအလောင်းတူလာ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 ဟာယုံဒင်းဒင်းတအောင်လာစားနေ What the fuck အော်ဟုတ်တယ်ဘလဝါသားမျိုးကငါ့ကိုကျွန်တော်တို့ပြေးလာကြရပါတော့ဂျွန်ကဒီမြင်းလေးကိုစီးလာတာတဲ့အဲ့တော့ तू အချောင်းပြန်မလားပေါ့နော်တနက်ဖြစ်ကြည့်လိုက်မယ်ကြည်ဖောက်ကြည့်လိုက်မယ်ကဲပေါင်းကဲပေါင်းနဲ့ဟုတ်တယ်ဟုတ်တယ် Come on up there ဘယ်လာခဲ့တဲ့ဥပမာအကူကြီးတောင်းတဲ့ကြားရရပါတော့ဒါဆိုတော့မြင်းချေရကျွန်တော်တို့လိုက်ရှာနေရပေါ့နော် APG ဆိုရယ်ကောင်မလေးရဲ့တောက်ချားပေါ့ဗျာဂျွန်ရဲ့
ရင်းပေါ့နော်တေချာသွားပြီတေအောင်ချာနေလောက်ကြီးရတော့ကျွန်တော်တေချာအောင်လို့တနက်ချီဖောက်ကြည့်ရေပေါ့နော်တနက်ချီချာဟိုကောင်တန်လေးပါလေးနည်းပြီးတော့သူ့ချေရည်ဒီဘက်ကိုဥတီသွားရေဒီနေရာနေပြီးတော့မြင်းနေစီးသွားလို့မရတော့ဘူးဗျာတဲ့ဖြည်ချင်းရှောက်မှရအောင်မေးလေလမ်းကျင်းသွားတော့ဩခမည်းမြင်းနေကိုကျွန်တော်ရှော့ကန်တက်လက်ထိပ်ပေးထားရေပေါ့နော်ဩအေးငါဟောင်းမသိဘူးငါမြင်းတောက်ရောက်စီးလာကျွန်တော်ထည့်ပေးလို့ထည့်ပေးမှတော့မသိဘူးဘာမှလဲရှော့ကန်ဩဒီမှာဩရှော့ကန်အတူလေးဗျာအကျွန်တော်ရလက်ဆွဲတော်တနက်လေးပေါ့ကက်တင်မန်ရီဗော့ပါရှော့ကန်တက်လက်ထိပ်ပေးလိုက်ကြတော့ဟုတ်ပါအောင်အမီးရင်နေမီးရင်နေဒါမီးရင်ရမလို့ပါဘူးတော်ကန်လေးပဲယူလာလိုက်မယ်โอเค come on ဒီဘက်လာရတယ်တော်ကန်ဟုတ်တော့ဟုတ်တယ်ဒါပေမဲ့အဝေးကကောင်ကြောက်ဖြစ်လို့အဆင်မပြေဘူးကြာဒီမှာဂျွန်ရဲ့အော်ဒန်အကူအညီတောင်းတဲ့ကြားနေရရေပေါ့နော်အမုံတိုင်းရအရေးအကြောင်းဆိုရင်ဒီရအရန်ချမ်းချမ်းချမ်းလာပြီတလားအော်ဟုတ်တယ်ကျွန်တော်တောင်တောင်လျှောကြီးဖြစ်နေရအဲ့ဒါကြောင့်မလို့မြင်းနဲ့သွားလို့မရလို့ပြောခေချော်မယ်နော်တတိထားတယ်ဒုအတန်ဆိုတာမင်းတေးကြရလောက်ွားတယ်အတေးကြတာဘောဟိုမှာကျေပါဦးတဲ့ဒီလမ်းထွက်လာရတဲ့အတန်ပြေးပါကွာတဲ့ You're telling me နော်တော်တော်အောင်မြင်လာကြပြီဗောနော်ကျေပါဦးနဲ့အေးအေးလာပြီရှစ်အေးလာThere's a drop here. ဒီမှာအောက်ကိုလည်းခုံဆင်းရမယ်တတိထားတယ်ခဏနေခဏနေခဏနေငါတော့အေးနေပြီငါတော့အေးနေပြီဟိုလေးစားရမှရမယ်ဟဲ့အဲ့ဒါမပြည့်ဘူးဟာခါလေးစားထားလိုက်ပြီ Okay Let's keep moving.ဒီလာနေပြီခါဒီမှာစီတူပူစားရသေးရေဘိုင်ဟောင်းလုံးနဲ့လိုက်ရတာဘာမှမစားရသေးဘူးဘိုးလေးနဲ့ကလင်းငုံရမယ်ဗောနော်အော်ဒီလိုโอเคကိုလိုကနေနေရအောင်ဘာလို့များထွက်ပြေးလာလဲမသိဘူးအဲ့လိုပြေးလာမှလဲစကြပါပြန်မှတ်လိုက်တယ်အာအေးတော့ပြန်ပြီရှေချောင်းရေဗောနော်မှာခဲလုံးတွေများရေအေးဒီပေါ်တက်တယ်ဒီဒီပေါ်လမ်းအဲဒီကနေဆင်းဗောနော်ကျွန်တော်ဒီမှာနေတန်းအောင်တဖြည်းဖြည်းကတ်လာပြီကျွန်တော်တို့ဖြစ်ဆက်ကြရေဘောနော်ဟိုငငေါ့လာနေပြီကွာတဲ့လုံးဝတောင်းတတမားလေးဖြစ်နေပြီငါဘောကရှစ်အာနေတော့အာယောနီယိုနီယိုအဲ့ကွက်ကြီးတဘောကြရေလွိခိုးပလိုက်ရတယ်ဒီကပြုံးကြမဲ့ကွက်ကြီးလားပြန်ရေးနေနေပြောင်းရုံအောင်ဆောင်နင်းလူသားဖြစ်တော့မယ်အဲ့နဲ့ How you doing? I'm miserable. ဘာလုပ်နေရလဲ။အေးလာပြီ။ I know. ကျတဲ့တော့ကြာမုံတိုင်းထဲမှာရုံးကန်နေရောကွာတဲ့။ခြေပြားလက်ပြားရေးအေးဆက်လိုက်ပေါ့နော်။ဒီမှာတဲ့။ဒါလေးခင်ဗျတောက်လိုက်ပေါ့နော်။နွေးတော်လိမ့်မယ်တဲ့။ခြေသေးပေါ့ဗျာ။ဒီကဲတောင်ပေါ်မှာပေါ့နော်ဝေးချွေးဖို့တော့ကကျွန်တော်တို့အကိုဟောလေးလူဝေးပေါ့ဗျာအောက်ပြီးကျွန်တော်နောက်လိုက်ခဲ့တယ်အဂျွန်နဲ့အော်ခေါ်မှာပဲမာစတာရေးတဲ့ဂျွန်ရေးတဲ့နာမည်အပြည့်ဆုံးအောင်ဂျွန်မာစတာပေါ့နော်ဂျွန်နဲ့ဒီတစ်ပါရှိတာလေအော်ဘယ်ဘက်ကကြာကျွန်တော်ဒီဘက်အစွန်လေးမှာတဲ့တောက်ပြီးတောက်ပြီးအောက်ကိုကြနေရတဲ့ကျွန်တော်အောက်မှာတဲ့အေးပါကွာတဲ့ Marston Arthur come on အားဒါခင်ဗျလောင်းအောင်နေဒီမှာအောက်မှာခေါကောင်ကြနေပေါ့နော်ကတိကလေး That's quite a scratch you got there အမေတန်ရည်တော့ပြင်းထန်ရတာပဲကျွန်တော်ပြောတော့ပြောချင်ပါဦးဒါပေမဲ့တွေ့ရဝမ်းသာပါရဲ့ပေါ့နော်အာဒါမော်ဂန်ကြီးတဲ့ You don't look so good အင်ကြီးကအချင်းနေတော့စိုးနေပေါ့နော်တန်ရည်နဲ့ကျွန်တော်အရင်တော့ကလည်းအချိန်လေးမကောင်းခဲ့ဘူးပါဘုရားတဲ့ကျွန်တော်ခဲနေပြီတဲ့
တော်တော်အေးနေပြီပေါ့နော် Don't die just yet ဝီစကီရောက်ကုန်သွားပြီအေးပြီရောအေးပြီလည်းမသေးတော့နိုင်ဘူးကွာတဲ့အခန်းကြီးရောစောင့်အောင်ပေါ့နော်ဟိုမိမိမှငါ့ကိုဆဲလိုက်မယ်မှာခုတော့မရမကရှာခိုင်းနေရဟိုတွားမှာကျွန်တော်လိုင်းလန်းကိုပြန်လို့မရတော့ဘူးဗျာတဲ့ဒီဘက်လန်းကပတ်ပြန်ရောနော်ကျွန်တော်လိုင်းလန်းဘယ်လိုလဲဆိုအသက်ဆင်းကြီးရမ်းများတော့ပေါ့နော်ဒီကောင်ကိုထမ်းပြီးတော့ပြန်လို့အဆင်မပြေဘူးsure you did okay okay come on la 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 really this will lead us out ဒီလမ်းအတွင်းအပြင်ထွက်ပေါက်ပြန်ရောက်တယ်ပေါ့နော်โอ้ you see that on the ridge yo အကောင်နေတွေ့ရတိတ်စားကွာသုံးကောင်သုံးကောင်ရှော့ကန်တော့ပါလာရယ်နော်အဲ့မခဏခဏခဏဒုံးတယ်ยีนี่ซีโอขอตั้วได้ป่าวบ่เนาะอีกองนี่งาชิ้นไหลมั้ยดิตองซ้อมป่ะตอๆๆท่านว่าท่านว่าไอ้กองตาซ้อมยาวตาซ้อมมา Over here Don't bring them this way ดิป่าวบ่ลาซีแน่เนาะดิไอ้ตาซ้อมมายาวตาซ้อมมาเดี๋ยวที่กองปูดีดิค่ะเฮ้ยOh, what the fuck? Damn! Shit! Ah! Oh, wow! Quen volu! Quen volu! Ma da! Good work, Arthur. Oh, de a da yi. Di tong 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 yi de ma. Ma khong lo ti twa bi no ai. Di gong ni a myai au la ji that that la dai au me bo no. A da ma tai ngi chano a myan pi ma ya me de. Pi de kei la. Ki ba ne pi ya ma le. Come on, let's get the hell out of here. Ki ba ne pi ya ma le.我打打打打打偷打吧你。哦 ,sorry, sorry, sorry. 啊 ,TK 我救上你了吧瓜。我玩你了吗最后的玩你。你带走一走应该没有人的清清片路片多少。下面喏。用烂你逼。看哪看哪看哪。用这多烂你逼。看哪等一下来吧。哎没烂你没烂你没烂你。下面喏。ပါမမဟုတ်ဘူးငါတက်တယ်ဖလုံးမေးနေလို့နွားရယ်လာပြီလာပြီဘုံနဲ့တော်တော်ပြင်းနေအနှက်ထုတ်သွားကောင်းမထင်ဘူးမအဆင်ပြေသွားမှာပါကွာတဲ့ဝေးကြိုက်ခံရတာတော့ပဲရှိရေပေါ့နော်ဟောဒီကောင်ဝင်းဘလူဝိုင်းဆွဲထားတာကျွန်တော်လူတယောက်ကိုတွေ့ဘူးရဲ့တဲ့အဲ့လူကဝေးကြိုက်ခံရတာဗျာတနင်္ဂနွေကို तू ကိုယူပြန်ပြီးရှောသွားတယ်တဲ့မင်းရောမပြန်တော့ပါကွာခဏတောက်ထားပါတော့စကန်ဒီကိုငါရှေ့ရသွားမယ်ခဏနေ Up there ရှေ့မှာလေဟောက်တော့ဦးလေအော်ဒီမှာ I'll have to enemy Oish Oish Get down out of here ကျော်အပါဘေးကောင်မျိုးကောင်မျိုးကိုအိုးတိုက်ခဏခဏကျော်ကျော်အပါတိုက်ကွာမင်းနဲ့တိုက်မရဘူးလာမနှောင်းနဲ့ကျော်ကနဲ့မရရင်မင်းနဲ့ပြင်းနေတိုက်ပါအဲ့တင်ပြလာ You see any more Arthur? အားဒါခမရထပ်မြင်တိလားတဲ့ဒီကောင်းလေးဟုတ်တယ်မမြင်တော့ဘူး You still with us Marston? မာစတာမင်းမသေးသေးဘူးမလားတဲ့ You're going to be okay သေသေးပါဦးဗျာတဲ့မင်းအဆင်ပြေသွားလိမ့်မယ်တဲ့ခုငေါ့အရှိမနားဘူးပေါ့နော်စခန်းကြီးတစ်ခုအောင်ယာထားပြီးတဲ့ဟလာဝါသားမျိုးကငေါ့ပြေးလာတော့မှတဲ့မင်းကြီးမှန်ထားရဲ့တဲ့အခုလည်းမြေဝေးမမလေးဝိုင်းကြိုက်ကြခံထားရရဲ့ဆိုပေါ့နော်တော်အထိနာနေမှာပဲတဲ့အခန်းတီကိုတောက်ခံတော့အဲ့တော့အရှိမပေါ့နော်ရေစီးကြောင်းလေးတစ်ခုရှိရဲ့အဲ့ဂျားကြီးကဖြတ်ပြီးတော့ကိုဘက်ကိုခူးရမယ်တဲ့အဲ့ဒါမှနောက်ကဝင်းမိုးလေးတွေလိုက်လာလို့မရမှာပေါ့နော်အဲ့တော့အေးခဲတာကြီးပေါ့နော်ဝေးထွက်တာကြီးဗိုက်စာတာကြီးအကုန်လုံးကသိဖို့ကျွန်တော်သိဖို့မလုံလောက်သေးဘူးလားဗျာတဲ့ဟောဒီကောင်ဟုတ်တယ်ဗိုက်တယ်စာနေမှာကြာလာပါကွာတဲ့အနေနဲ့တောက်တော့တယ်အခန်းပြောင်းတော့မယ်ပေါ့နော်See those buildings up ahead? ခဏလေငါမိရထုတ်သွားလိုက်မယ်။အော်မိရရန်ဗီဇာမရှိဘူး။ You're there. ဟိုရှိမှာအဲ့လေးတွေ့လာရတဲ့။အဲ့နေရာမှာငါ့ကိုစကန်ချထားရေပေါ့နော်။ဟုတ်ပါဘူး။ဟာလား။ဒီဟုတ်တယ်တဲ့။ဟုတ်တယ်ဟုတ်တယ်။ Someone help John. တာတာတာဒီမှာဂျွန်ပါလာပြီပေါ့နော်။အိမ်နဲ့ခေါ်ကြပါဦးနဲ့။
ဘေးနာရှေ့မောင်ကြတော့ဘယ်သူမှမထွက်တော့ကျေးဇူးပဲကဲတော့ကဲခိုင်းပြီးအော်ချစ်ရှိရှင်မသေးသေးဘူးပဲသူမင်းမသူမင်းမအာခပြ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 တဲကြပါကွာတဲ့ကျွန်မယောက်ျားကိုနှွေးထွေးအောင်လို့အထဲခေါ်သွားကြပါတဲ့ရှင်တို့တောင်လုံးနဲ့ကျေးဇူးတင်ပါရဲ့တဲ့ဟုတ်သွားပြီ Thank you Arthur အားသာရေးတဲ့ကျေးဇူးကွာတဲ့ကဲလာပြီရပါတော့ကျွန် Not today If you and Dutch talked about how we're going to get out of this ခင်ဗျားနဲ့ Dutch နဲ့တိုင်ပြင်ပြီလားတဲ့ဒီဒီနေရာနေဘယ်လိုရုံးထွက်မလဲဆိုတာပေါ့เนาะဟိုနေရာဆက်ပြီးတော့တိုက်ရုံပဲကွာတဲ့အဲ့အရှိဘက်အရက်ကိုပေါ့เนาะဥတီမယ်လို့ငါတို့ຕ້ອງပြတ်ຖ້າຍີ້ດີ້ອ້າຍເຊມດູໃນຍີ້ດີ້ດູໃນອ້າຍນີ້ຊິເບາະເນາະດວາລີ້ຍູລີ້ຊິເອມາເອບັກກໍເບອູດຍາມາເບດີ້ດີບົງດາຍລະຕົບພູວ່າອີຈີ້ເບາະເນາະບໍ່ຮູ້ຫຍັງອົກລົງຕີຕົວໄດ້ແມ່ນເອລູໃນອ້າຍນີ້ຊິເນຍາມາຈົນເຮົາຍွာຊິເນຍາໂອອູດີປີໂອຕົວຫຍັງດີແກ່ດອງບໍ່ວ່າຕົດຕົວຫຍັງເບາະເນາະຈົນເຮົາຖັດປີ້ນີ້ດາແບັດນະບັດຈັດດີຈາລາບີ້ຄູດໍhardly the spring ကျွန်တော်ຢາຕະເວດບຽບໍນໍປີ້ນີ້ເກາລະມາໂອດີດີແກ່ດອງບໍວ່າບໍນໍပြောຫຍັງເນາະມາຍດວິນຮ້ອງນາກະອະຄັນລີ້ມາຄະນະອ່ໄຊຊະຫນີຢາຍຍີ້ເຮົາຕັນມາລາຍບີ້ຍີ້ລີ້ຖ້ວຍລາຍບໍນໍມີຍີ້ເລຍຢາລາບີ້ຄູຄະນະສ່ອງມາແດ່ອົງໄດ້ເສຍຫຍັງເຮົາຖ້ວຈາຍບໍນໍອະມາສຸເມລົງຈົ່ງໄດ້ແມ່ແດ່ດີມາແທ້ສາຍຫຍັງເນາະເນາະດູໃນແນ່ຍွာຍွာເດມາລົງຈົ່ງໄດ້ແມ່ບໍນໍတော်လီတန်တော့ပြန်လီတန်ဖြစ်နေပါတော့မဟုတ်ပါဘူးကွာတဲ့အာသာမင်းကဘလို့ထင်လဲတဲ့ကျွန်တော်ကတေပေါ်မှာပါလာရေးလူကမဟုတ်တာဗျာတဲ့ခမ ्या ကိုပြောပါဦးလို့ပြောမလဲမဆုံးဖြတ်တဲ့ဦးပေါ့နော်ခမ ्या ကိုလူကြီးနှစ်ယောက်ပဲဆုံးဖြတ်ကြပါလေအဲ့တော့မိုးတော့လင်းလာပြီအော်ကျွန်တော်ကောင်းပြီပေါ့နော်ဒါဟိုကစေဒီအက်လာတို့ဟိုမုတ်ဆိုးမာလီမုတ်ဆိုးမာလီကိုအဟန်နေပြီးရွှူလာတာတော့မုံတိုင်းကတိုက်နေရဗျာကျွန်တော်မုံတိုင်းဆက်ရနေဓာတ်လေးကိုဝင်ကြရင်ပေါ့နော်ဒါဟိုအောင်မလားအခုနကျွန်တော်နဲ့လိုက်လိုက်အခုနကျွန်တော်နဲ့ပါလာရေကောင်းနော်ဓာဗီရလာမသိဘူးအဲဝင်သွားလိုက်မယ် boys because I thought you liked action a couple of days on the lam ကောင်းနေကြဆုနေရ Apart from you of course Shut up Micah I ain't never seen so many long faces ဒီလိုမျက်နှာရှေပုံစံမျိုးကမမြင်ရရှာရေးပေါ့နော် Miss them but fell but when I fall I don't want no fuss When you fall there'll be a party အာကြာသွားလို့ရှိရင်အကုန်လုံးစိတ်မကောင်းဖြစ်ကြလိမ့်မယ်ဖြစ်မှာလားပေါ့နော်ခမားလိုလူတယောက်လောက်ကြာသွားလို့ရှိရင်အကုန်လုံးဝိုင်းကြီးကြလိမ့်မယ်မင်းတော်တော်ပြောနေဟာလားဟာဟာ What the fuck feel like being laughed at ဘယ်လိုနေအောင်ပြောဖို့အတွက်ကပြောခံနေရမှာလားအကုန်လုံးရက်လိုက်တယ်ရံဖြစ်နေတယ်ချင်းချင်းရံဖြစ်နေရယူနေလားဗောနော်ပြင်မှာကောအော်ဒီယိုအော်ဒီယိုစကိုဆိုတဲ့ကောင်ကငါ့ကိုတိုက်ခိုက်ဖို့ချောင်းနေရေးတယ်ချောင်းနေပြီဗောနော်မင်းတို့ကရံဖြစ်နေတုံးမဲလားတဲ့ We hardly back on our feet yet And the last thing we need is to get bushwhacked by Como Driscoll Let's go. ဟေးကောင်းအောင်ရစုစုရဲ့ကောင်းပုံနေနေအောင်ဟောလိုက်ရှာကြရင်ပေါ့နော် I doubt that. No, you're just down. သူ့ငါ့ကိုသွားမရှင်းလို့ရှိရင် तू ငါ့ကိုလာရှင်းပါပဲတဲ့။တက်ရှိတယ်ခမ ्या ကိုကျွန်တော်တန်တရားကိုဘယ်တော့မှမဖြစ်ဘူးပါဘူးပေါ့နော်။အမေခမ ्या အမြဲတမ်းသစားချီကိုပဲ Take this. လူလာနေရေပေါ့နော်။ Then revenge for business. ဒါကသစားချီရမဟုတ်ဘူးတဲ့။ငါ့ကိုဘယ်လိုပြောမလဲ။ကလစားချီရတဲ့အများကြီးပို့ပြီးတော့တက်ရောက်မှုရှိရေပေါ့နော်။ဒီကောင်းဒီစကန်ကိုငါ့ကိုဝင်သိမ်းလိုက်ရင်ဒီအတိုင်းပဲရိတ်ခါလေးရလာမယ်တဲ့ဒီတော့ဒီကောင်းစီမှာငါတို့လိုချင်တဲ့တင်းအချက်လက်တွေရှိနေမယ်ပေါ့နော်ဟုတ်တယ်ဆက်ထားတော့ပြီးတော့တားဖို့အတွက်ပေါ့နော်ထိန်ကောင်းဟုတ်ရလားတဲ့မစ္စတာမက်သျူးမစ္စတာမက်သျူးရေးမစ္စတာစမစ်ရေးမစ္စတာပေးဆန်ရေးပေါ့နော်ဒါကျွန်တော်စကန်မှာခြံခဲ့ရသူဒီနေရာကိုခဏဆောက်ရှောက်ပေးတာပါတဲ့ဟာကျွန်တော်ကအော်ဘီယက်စ်ကိုကောင်းတွေကိုတွားရှင်းလောက်အောင်မေးသူပြောလို့ပဲဟုတ်တော့ဟုတ်တယ်ဗျအာသာရေးတဲ့မင်းမေးခဲ့တဲ့သူကအနောက်တောင်မဲ့ရက်လို့ပြောသွားရဟုတ်တယ်မလားဟုတ်တယ်တဲ့အနောက်တောင်မဲ့ရက်ကအဲမိုင်းတွင်းမှာပေါ့နော်မိုင်းတွင်းအဟောင်းနာကကျွန်တော်တို့ယထာလမ်းကြောင်းမှာပေါ့နော်ဒါရဲ့ယထာကိုသမားတိုက်ဖို့ပြင်နေရအဲ့လိုပြောသွားတာပဲခုနစပယ်ကြီးရေးမှာကျွန်တော်လက်ဒီနဲ့ထိုးပြီးတော့မေးတုံးကကောင်ပြောသွားအနောက်တောင်ဘက်မှာရှိရဲ့အခန်းလေးတစ်ခုနားမှာသူ့ဆရာရှိရေပေါ့နော်အဲ့မှာသူအစီအစဉ်ချနေရဗျယထာကိုသမားတိုက်ဖို့
ตาฉันว่าจูดี้ได้สบแต่ว่าตาเราก็ซอสที่อินฟิวมาไอ้แจมี่เอ้ยงานนี้ดามันนิวก็มีหน้าอีกพาเล่ดิชื่อใหญ่มีชื่อใหญ่อีกดูว่าเนี่ยมีอะไรบ่เนาะไอ้ยังไงเราชิมดูทีเนี่ยไปยี่ถั่วตัวจ้าอะไรแต่เขมียาเส้นพี่แล้วบ่เนาะเขมียาจะเราก็พี่บอกมันอะไรไอ้งาอาจารย์ซีอูติดตัวมาจ้าไอ้งาตีเย่บ่เนาะแต่แม่งาดูเนี่ยแหลมมันไม่ได้เอาไว้ยาอะไรเขมียาเนาะมาจะเนาะมีสีไปบ่เนาะWait for him, and people you love will die. This feud between you and him. He, Daniel, what? Come here, ne? Go on to school, ye? Chai, ya? Daniel, leave ya, de? Then, oh, why ne? Mama, say na, bo, no? Some things I can forgive. Chu, ya, ya, ngam, mei piao ya, de? Chu, ya, ya. Quen lu ya, bo, no? Chu, ya, ya. Mei piao lu bei, ma, ya mei kisa ma hong wu, de? Ei, do, ti gong niu ngam, long wan, Daniel, ma chi na, bo, no?เมียตุ้งยี่โอเปลี่ยนตัดบีวายดีบ่ะเด้อีเข้าดิงาตัดแค่ดิเมียแต่กองนี้อ่ะตุ้งยี่โอตับไล่ดิตัวจอมรู้บ่เนาะมาจางเกตัดขั้วเปลี่ยนขั้วบีโองาโอ้เปลี่ยนละซ้าละฉิได้เมียดิว่ามีกูนี่ตุ้ยล่ะไอ้เนี่ยมากองนี้ชื่อไหนเนี่ยบ่เนาะจีนจ้าวเปียวไว้เนาะตู้เปียวไว้สกายะกองออเดอร์สกูลซวยไปยะบ่เนาะแดชแดชบ่ดูเปียวมะเลยชิดเตะตะหยอกบ่เนาะตู้สอล่ะมะติกูสอละท้าบ่าวเปียตูตําโบท้าให้ดูเดียวกูตัดตวายบ่เนาะอะห่าจังบ่รู้ตูว่าเลยกงออเดรสกูเนี่ยยีโอเปลี่ยนตัดไปไล่ดิอะลุเนี่ยกะละซ้าให้ฉีหนีจ้าบ่อเปลี่ยนแลเอ้ยตายอยู่เส้นนี้ผิดไปละดิเส้นนี้มาไปดัชดิอะกูมิสเตอร์โมแกนเนี่ยงาเนี่ยบ่เนาะชื่อเนเน่เลยสับไปแล้วตั้วฉีไล่มั้ยดิมิสเตอร์วิลเลียมส์มิสเตอร์เวซานเนี่ยมิสเตอร์เบ้บ่เนาะเหมียวเนี่ยก็สกายไอ้อเปียมาบ่เนาะติชาป้องนี่จ้าดิมิสเตอร์แซมมอนเนี่ยมิสเตอร์เอสควอร์ล่าเนี่ยอ๋อที่เนี่ยมาส่องนี่จ้าดิโอซีอ่ะนี่บ่เนาะเนี่ยฉะเนี่ยป้อจ้ะมั้ยโอเคตนเนี่ยแดชเนี่ยก็สกายเนี่ยဝင်มั้ยมิสเตอร์เวซันเนี่ยบอกกับประตูเลยไอ้แกเนี่ยล่ะตัวเนี่ยก็สกายอเปียมาป้องนี่มั้ยบ่เนาะเราตะคู่ขึ้นโหลชิงแล้นพี่แล้วขึ้นไปโหลย่างโหลเนี่ยนักกองโหที่ตองโกมาส่องไห้ท่านเนี่ยอกควงกองเอ reaction เลยมาเนี่ยดิละมาเลยเตเลยနှိပ်ပြီးတော့ one share ပေးကြပါအောင်ကျေးဇူးအများကြီးတင်ပါတယ်ไลท์လေးပေါ့เนาะအပန်းမကြည့်ရင်လက်ညှိုးလေးနဲ့တို့လေးတစ်ထိပြီးတော့ကုညီပေးတော့ကြပါအောင်ချိတယ်တေးရဲသူ့အဖွဲ့ပေးတယ်အတင်းပေးပြောပါမမအောင်ပေါ့เนาะဟုတ်ခုံး order score ရှိလားလေရှိရဟုတ်တယ်သူ့စရာပါရှိရပေါ့เนาะအထဲမှာဒီအတူတံမိုးထားရဲ့တယောက်ကိုတတ်သွားရဲ့ဆိုပေးအဲ့တော့ဒီဘေးရဲ့ညီကိုလည်း dash ကပြန်တက်လိုက်တယ်ပေါ့နော်။ဒါမှလည်းရန်ညိုးရမချိကြသေးဘူးဗျာ။ဒီလိုဘာတပြန်ကြားပြန်နေ။ဘာလုပ်နေကြ။ညိုးထိုးပြနေ။သူထွက်သွားအောင်ပဲပေါ့နော်။ Who's he talking to? သူဘသူ့စကားပြောနေရလေ။သူကြည့်ရတိတ်ကျင့်နေရပုံမဲတယ်။ဟုတ်ဘူးလေ။ဟာယူ။ဟာ။ဘာရိုက်ပြီးတော့ခေါင်းထုတ်လိုက်။ကိုထွက်သွားတော့မှလားဟုတ်တယ်တဲ့ကျွန်တော်လိုက်ကြမလားမလိုက်နဲ့တဲ့ခုံးကိုပြီးမှရှင်းမယ်ပေါ့နော်သူတပည့်ကြီးကဒီမှာစခန်းမှာကြံခဲ့လိမ့်မယ်တဲ့အဲ့ကောင်ကြီးကိုရှင်းရှင်းတာကောင်းမယ်တဲ့အဲ့တော့ तू ထွက်သွားရဲ့အချိန်မှာ तू စခန်းကိုငါ့ကိုဝင်စီးမယ်ဆိုလို့ရှိရင်ဘာသူလက်ချက်လဲဆိုတာ तू မသိနိုင်တော့ဘူးပေါ့နော်အဲ့တော့ဒီအဖိုးကြီးကိုတွောင်းဝင်ပြုတ်လိုက်တဲ့ Don't forget to grab that rifle from your horse. เอ๊ะ miền mòn อ่ะนี่ rifle อยู่เก๋บ่มีเนี่ยโอ้เนี่ย rifle อ่ะเบยงหยอดตัวฮะเลยตะคูไปตะคูลาตินไปนี่จ้ะเอ้ยโหนกาวเนี่ยเมนูติมาติชาต้องฉิหนิเนาะเนี่ย rifle ซื้อออดิบ้านมาออดิกาบายแรปปีเตอร์ซื้ออ่ะยาล่ะอ่ะช็อตกันอยู่ด่าเลยมั้ยเนาะโอเค Good. Come on, let's goนี่ๆตกป่ะล่ะ We'll circle around the far side and go down that way same as Mike and Bill Like you said เอาดีตองงบมาซินทวาพี่โอ้ Why you let wine jar เหรอเนาะ Wasn't sure you agreed with me Arthur อะสุครับเนี่ยจนบอกไอ้อาจารย์สิตะโบตุทวาอีลาบ่เนาะโหลูกตะซ้าไม่ฉี่เว้ยเนี่ย
ပြန်ယူပြီးမထားတော့ဘဲနဲ့သူစခန်းအောင်မဲ့ဝင်စည်းမယ်ဆိုပါလေတဲ့ဟုတ်သူမှရိတ်ခါတွေအများကြီးရှိရေးတဲ့အဲ့တော့ရိတ်ခါတွေကအဖွဲထွက်ရေးကြည့်ရေပေါ့နော်ဟုတ်ကောင်းမဆိုပဲဘဲကိုထားလိုက်ရောတဲ့ဒီလူနဲ့ငါနဲ့လို့ပြောမလဲပြန်ဆောင်ကိုပြီးမှဆက်ရှင်းမယ်ပေါ့နော်ဖိုင်တယ်မြင်းလားမြင်းချေရည်လားก็มาป่าวฮะวันนี้ข้องซินเต็มมาเว้ยเนาะโอเคทีกองนี้ตีนท้วงไอ้แลนด์ดอกช่องไปบ่ยายล่ะยิงฉี่ยายเตจาเลยเปียตู้ตะเป้2หยกกูโหบ่รู้บ่เหมือนไซคิ้นโหดำยาไต่โผล่ตึดท่าดาวมาไฉ่ขาเนี่ยอายิแท่ไปล่ะยิงตู้เนี่ยตะแกเปิ้นมาสแกนบ่เนาะเปิ้นมาတော့မဟုတ်သေးဘူးဗျာအရင်စကန်လေးပေါ့စကန်နဲ့မှဟိုဒီခါကြီးအများကြီးရှိမှာယောက်ယောက်တခြားတတိထားပေါ့เนาะဒီနေရာကြီးကအန်ဒီများတယ်အာကြပါဟာဟိုတူဘတ်တို့စကားပြောနေဟုတ်များရှိရသွားများရှိရသွားအဲ Maybe I should take the lead on this They're going to be gunning ဒီကကျွန်တော်အရင်ဝင်မနေတူပဲတဲ့ခမားရေဝင်ခမားကိုတူကတိရေပေါ့နော်တနက်နေ့ဝိုင်းချိန်ကြလိမ့်မယ်တဲ့ဒါပါကွာတဲ့အောက်ကိုအရင်ရောက်အောင်စဉ်းစားပါနဲ့ဒီတပိနေကြားကိုအများဝင်နေเบลี่อ่ะโหว่ะลิอุ๊ยวีโววาลิตะละเนี่ยอปูตะนันเลี่ยวมาไม่เท่ล่ะโหเอวูวูคัมออนฟอลโลมีมาทางไลค์แกชิมะตะกองมะล่ะโอ้มะโหมะโหกองโอเคนะอะเปิมาปัดเลยวายไคได้นะกองไอ้คัฟเวอร์อยู่ดิเอามาอยู่เอามาดิงาเอามาอยู่เอามาดิออดิมาซอกเอ doing dutch นะบาซะลงเนี่ยดัชดิ I can take this if you want เมียจัสตะนาชิเนี่ยจนปิ๊บไล่ลงยายเนาะดิเดี๋ยวเนี่ยนะไอ้ไอ้ฉิจิยงบ่เนาะพี่เฉยเลยปิดไล่ลงยายเลยเผ่อยืนขึ้นไล่มั้ยล่ะจนจนวนว้าไล่มั้ยล่ะผู้กองนี่ยืนขึ้นไล่มั้ยพี่ก็มาจนนอกก็นี่ไอ้ซวยมั้ยบลูลงออกมั้ยกองนี่ยืนขึ้นไล่มั้ยตั้วโอเค fine you make the move โอ้เฉยนะดิยอออ่าไนซ์ตัวเลยยออ่ะบ่าโอ้บ่ายออ่ะบ่าฮัชช์ยออายอลันตัวนะยอตัวนอกลงไม่เอาเอาทีมาตะกองทีมาตะกองทีมาตะกองยอวีเอ้ยอย่าบักแต่งนี่มาหมายถั่วล่ะพี่โดอ่ะบักฮัชช์ประกองตีมาตะกองตีมาตะกองตีโอ้ชิปฟ้องถั่วเนี่ยตะกองตะนั่นแดนจ้องนี่ก็ตุ่ยเนี่ยเวเนียแล้วไม่ติโอ้อพอมาเสียธรรมะเนี่ยอ่ะพอมายောက်เนี่ยมาเลยชิดิล่ะไม่รู้ตีมาถั่วตาอยู่อุ้งทุบจ่ออยู่อุ้งทุบสมมาตีอ่ะจนอุ้งทุบไม่ป่าแล้วมาตับไปงาตับไปนิ้วตับไปงาตับไปจ่ออ่ะมา
Auto, Auto, Auto. Ni Auto kenang ah. Ni Auto kenang ah. Kau tak tahu mu yau ah. Ya, ya, pergi masuk yau ni. Kau bila, kau bila. Kau ngau wei jam lu. Kau ngau wei jam lu. Dong. Ini dong. Ini dong mah. Yau, jam ni, jam ni. Jam ni. Oh. Dong. Dong. Dah yau apa dia? Dong. Shit. Nah, kena dia betul. Tak tahu shit. Kau tahu shit tak? Nau kan ni wei nai ah. Nau kan ni wei nai ah. Si ma, main nau yau ni wei dai ye. Dah bei. Kau mungkin naik biar dek. Asal lawan itu dah siapa no? Kau ni kan aku asyik PC kau nong cuyu ke? Terus dek. Kamu yang tidur itu mami lawan no? Mami ye dek. Aiy, mami mewu dek. Mami mewu jawa. Kau mungkin tu ye terpe dia tu cak kiu saja mahu ubo no? Terpe pernah yau si dia suau mah tu kau dan omi ni ya dek. Auto auto niu. Auto ngadu je neng. Oh, toga. Ya, oh ya. Eh, pi, pi tahu lah. Ah, tahu dia ni. Tak kui tak jauh dari. Madawi, madawi dia tu. Yo. Eh. Yo. Oh, tu siapa? Yo. Eh. Ben. Bam! Kena kena, SMB, SMB, SMB. Come on, eh? Tahu ni, tahu mian ini. Oh, hati bi. Hati. Yo. Oh. Oh. Jangan minum, jangan minum. Oh, mampir saya jauh sih. Aish, aish, aish. Jo, jo, apa? Auto jo. Kau mesti auto jo mah. Tidak nak sih ya. Tidak nak sih ya mah. Lawa, nak lawa ada deh. Pasti ber.跑的跑的跑！哟，阿爸，你那别人人家，就有张网啊！别狗逼，我拿你那别狗，我拿你那别狗，阿达伟，阿达伟，呀，我别的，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 我别的，别的，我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 别的，
啊，闹了没有？哈喽。嗯，哦，他按一遍 P 呀嘛。OK， 亚伟。这不灵巧了。咕噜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 。OK。也是一点啊，我觉得。你看你妈发现细节的还有大段吗？地震的威胁，地震的哦，威胁 ，whiskey 一杯。哦，我他要变 P 开一下。大伟，到大伟。对。
哦，那瞬间自己漏开你也是。The idleness. Select the idleness and release to use it. Yo. We don't have time to mess around. A baby, like this. Good work, boys. Now. Let's tear this place apart. Oh, Louis, what? No. Oh, this guy, he drove me crazy, damn it. You go search that wagon there. I mean, my dog, man, no, baby, I mean, how about me and you do shit? I can't make anything even shit. Ah, darling, how about baby, man? Dang, you do shit, man, no. Find those detonators, explosives, anything. I'm not going to shoot you. Pull quick, man, no. Shoot you. Damn, take you. No, no, damn, damn, but you take my leg, so shoot you, man. Shoot you, damn, man. Pull quick, man, no. Oh, they're going to piss me, man. Pull quick, you. Shoot you, shoot you. They're going to eat you, man. No, but you don't. Let's do it, you do it, man. อะลุผิด ตัว อะไรเว้ยဒီကောင်นี่ရဲ့တကယ်တော့ယထာတန်လန်းကိုဖြတ်ပြီးတော့ယထာကိုအပြားတိုက်မှာအဲ့ဒါကိုကျွန်တော်တို့ကဂျာပြပြပေါ့เนาะဒီကောင်นี่ကိုရှင်းပြီးတော့ဒီကောင်นี่လုံးမဲ့ခွင်ကိုခွင်ကြော်လိုက်တာပေါ့ခွင်ကြော်ပြီးတော့ဒီမှာလာမသိဘူးဟုတ်ဒီထဲမှာတစ်တားရဲ့မှာပြပြပြဒီမှာဒီမှာလေး ดีเอากาวนี่เหรอเนาะเฮ้ยเค้าไม่เอาไปลุ้นเทนเลยดิกาวน่ะเว้ยแจนเนี่ยนี่ดิมวยเนี่ยเหรอเนาะดูเกไล่ดิดาวอ่ะตัวอะไรยากเก็บอีล่ะดิยากเก็บอีดิมีปงนี่มาปาเหรอเนาะแล้วว่าอสีเซนจะเว้ยดิอ่ายะทาบ่เนาะตู้ตะเหมยไต้พุลงท้ายยะทาเนี่ยอเต้ใส่ฉะละดิเว้ยดิ ยินดีเปลี่ยนอยู่บ่เนาะออลไรท์เอ่อยถาตันแล้งสิตั้วจังเมนูอกုံลงอ่ะกงอยู่เลยกว่าดิเปี่ยวมาไม่ถี่เบ้เน่บ่เนาะตะกองนี่สกั้นอวนเต็งอวนเต็งไล่ดิซอเอ้อจนเราตะกองนี่ซีซั่น2ซวยท้าเนี่ยแพลนผิดดิยถาตันแล้งผัดพี่บ่ท่องอยู่บ่เนาะถ้าโอ้ตะเหมยเต็งได้เกษาโอ้ตั้วตัวมา อะคูจอนเลยอย่าจอนเลยเปลี่ยนปาลาอีบ่เนาะบัสเนี่ยช้อนเนี่ยเลยมาจากินเปลี่ยนชาตุ้ยบ่สิลูกงาเหมี่ยวเล่นนี่ดิอ่าฮะสเปเชียลลี่เวนวีอะจีดิเค้าเหมี่ยวฮกงออเดอร์สกูลซวยหลูอีบ่เนาะเฮ้ยอะเกสวิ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 ลซวย
apart before they know where we are. Aye. We allowed ourselves to get a step behind in black. Garu ben nya le soa tu ma ti gen mo no. Ngao ben nya le soa o tu ti ni ye so we a chao ngao a yin ti ma ya me de. A da ma a yin shao ni lo ya ye bo no. Dig in, fellas. Let's make some ground. Ma shin ni ya be. Okay. Yin liao si lo kaung no. Tak lou tak lou na. ตักลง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 ตัก
哎呀，我干嘛就会爆？哪里 ？auto auto auto， 六安年 auto 都湖北西哦 ，auto 可好 ？auto 我西有，我西有边，他来个，啊，那就讲不么地，不么地呢的啦，不么地，不么地呢？他妈没有其他带你啊，跟老娘这赌啊呗，哪里？别呢侬啊！น้องสีมันไล่ลาเน่เด้อ อ้าย ตาจังยอง มีบี ไปพี่มัน กามันไม่รู้ ไม่รู้เสียไปพี่ด้วย โอ้ชกเลย งานนี้ไล่เขยามี โอเค ชะเราวัดตุ๊ก แล้วดีวัดตุ๊ก
ปลาไหลปิดสีเขียนให้เรามาตอนนั้นดีไปจูติ้งทำต้องปลาในเบียร์แต่โทรได้กว่าไม่ชอบตัวบีน่าจะเมียนเปลี่ยนได้เหรอจะเอาตัวเงินพี่บอกยังไงก็เอามาไหมเอาเงินพี่ไปขนาดนี้เราพันไม่ดูขมยาพามาต้องเงินมาเอาไปยังไงไอ้ไม่ได้แม่ไปดูเลยเด็กจะเราไม่ตีอยู่เด็กไม่ได้แม่ยังไม่ตีอยู่ละแคเวียมาเด็กพอแคเวียเลยเด็กดับฟีแคเวียดับฟีบ่เนาะขนาดยังเมาเลยทีนี้เราไม่แกนซูเอ็นดีไปขมยาจะเราเบคโคตัวมันดูเลยเด็กเอ๊ะมาตั้วจริงเนี่ยเราอ่ะโคตั้วมันดูดิทำไมเอาฉันเอาบ้านเอาจ้ามาดิดิไม่แต่บ้านมันจ้าไม่ใหญ่ต้องมันดูดิไอ้เดี๋ยวแม่คือพี่ออกที่เขยออกงูบุบเนาะตะกูว่าชูชาอะไรดูดิได้เอาลงไอ้จีเนี่ยเท่าเนี่ยจอยมาวิวเชนได้มันได้ยังดิแต่มาดิเดลี่ในเบียววันเชฟไปจับบ้องจีสุดย้ายจะมาเอ๊ะเดี๋ยวได้ดีดิโอที่เกจับบ้องจีสุดมาเอาคงงงดีกว่าเมียไรเด็กฉันต้องนอนมาสองเมียเราฉันนอนนานในบีดิมันจะไปที่ไหนก้องไปหมดเนาะเอาเขาเองงั้นแล้วเนี่ยตุยออกไหมมีกูถวนเนี่ยเนี่ยไหมเนี่ยดีด้วยว่ะเนี่ยเนี่ยน้องตัวคุณพี่บอกยังไงเนี่ยเอาลาแซนเนี่ยนะเนี่ยไอ้ขนาดกูเนี่ยรู้ตะคุยยังสิจู้ตัวงาดุบเลยลุยใหญ่ฉันนั่นต้องมาใหม่ยังเอาแต่สกัดตะลงมามาเปลี่ยนเนี่ยเนาะเลยอาสกัดเชนเนี่ยมาเลยก้าวไปก้าวไปโอเคนั่นลงเปลี่ยนยูนั่นช่างชูไปกว่าเลยแล้วที่ก็ละแต่คนตีด้วยไปจ้ะภาษากูตะคุยฮาลุเชนหมดเนาะสกัดตะลงยูนั่นช่างชูไปดูเปลี่ยนแน่วิ่งเราวิ่งเดี๋ยวฮะเข้าไปยาวเมาไหมยาวไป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 เก๋หัวข้อจะไปว่ามีแล้วไปแล้วอย่าท้าวผมตัวพ่อแม่สิ่งเดียวเนี่ยช่วยอะไรใหญ่เฮ้ยเช้าหน่อยเช้าหน่อยนี่จะต้องมีอะไรมาชี้ยำมาเมียจะมาขนาดที่เอ๊ะไม่เอาง่ายดูเนี่ยไม่เสร็จไม่หมดเนาะไอ้ไม่สุยเนี่ยไอ้เกล้าไอ้เด็กห้องจะห้องจะนอนเอาเช้าตามไม่ละไม่ละเอามาไม่รู้จักวันนี้พี่ตัวบอกว่าเด็กตัวจะบอกเอาหน้าไว้เด็กพวกเขาไม่แค่ไม่ลายบอกเด็กลองไม่ลายWelcome to your new home. Yeah, ain't the guy you choose like my. You might don't want. You want me to make you talk? Oh no, now. You talk about you know don't be out my lady. I'm a little old. Uncle, Mr. Wilson. Uncle, Mr. Wilson. Tie this maggot up someplace safe. We get him hungry first. Come on, oh. I got a saying, my friend. And you all panko do I like it? Be it. Come on, pay some on top, oh. Save fellas is need saving, and feed them is need feeding.เอาไปอ่ะดูซวยซวยแม่เด้อกูนี่ยกได้ทุกข์ชิดเนี่ยบ่เนาะกูนี่ด้วยดูกูนี่ไปไปใส่ดูอสาช่วยเด้โนดริสโกในมาแคมป์กูว่าสแกนนี่มาไม่รู้ออดริสโกอกองตะกองย่องนี่บ่เนาะยงเราไม่ยงไหนอู้ดิโอ้วอทเอเวอร์ยูเซย์ซันเวลดอนออร์สอาดาเมโตดิแต่เราขมย้ามีกินเลยบ่เนาะคองออดริสโกตัวเอเสียใหญ่อยู่ตัวอ่ะจนใต้มาก้าวมาอู้ดิย่าเลยกว่าดิเอาน้องนี่จ้ะจะท้าวตัวผ่ามาไปบ่เนาะขมย้าตัวใต้มาไปซอเอาท่าไรบ่เด็กคู่เบย์อยู่มันมีอยู่ตัวผู้ส่วนใหม่เลยแต่ท้าวกูแต่เนี้ยตัวไตลูชิชี้ยานอะไรเนี่ยบ่เนาะ